The job yan se ana tem bi ne na shen bi ne che sai plaung pi ne lom myaw yi ta u la au khan ta aw myo da lom myaw yi ta mro tna le ha man le dai de tha a chu ma ba sei lo sha mu ri shi ni ke ba de se ana shin sa ne a myet phyo pho lan chang tu de a myo da nyin nyu yi so ya ing ne sat san yi pu paw saung ya mu a che ni ri yakhan ko gan no pa wen ne myaw pai ma ha me a phwe de ye lo sha mu chi lan ni ne pat tat bi tna le a thwe thwe twi yin mu bo mu chauk ta bong chauk ko sat twae me myat tha ba de Okay, but TNL in a second see each in the blue shiny lekmia. Pretty that we might die worried, Yazon Pinny lekmia. The cocaine malaysia, jump way from Malay, Yampanya Karoshibane. So, that we may lose zero general degree Gimara, the Lu Sissi Muro Mashibu, the Lu Majakana Tidu, the new Taiwan Mulao Shibane. Sana de mina by and DNA yet I went to Shamuriha, Mandy Dynama, she de Piul and Nancho Tiba, Jola Ramu Tuyare. Tap Yambi Tosis in the Lakanalo Piolo Yalakamia. Piul and Mugu Kalam or Nancho or the Petema, so in that General Tamahin and me, Pete, General Tosis and Alemahobu, and Nubu at that General de Rabbe Pete, Dabi me, you know, the second senior as he hasn't the Dravy of my Emma Wim be near you got it at the jaw. General Emma Chichalu on Mayao, Chichabu, Kiki Nashi there. D Natal Nasette another in a gala doing them at the Nedinema General Asi at the school, or Alu General don't talk in it, but John Asi at the Scadora Rimi, Nam to be a sheep who are water at the job, General Enyarima, General Ruga, Lovi Pubi Lola Nine there, General Longa, the Pubi Songa Nine, the Bobby people. Okay, Muda Ninu, so I am Gina TNLS and Gapalo Chini Shiba Lekamia. A Genodo Negaro, NDG, Suya Negaro, Dilumu Daya, Dilu Longa, the Bons of Yapu, Alulupu, Garo General Mashibu, General Tene, NUG Malet, the Chokanga, Kanda, the Shibon Shinai Leme, a Blue Pimblet Chini or the တော့ကျွန်တော်တို့အနေနဲ့ကတော့အန်ဂျီနဲ့ပူးပေါင်းဆောင်ရတဲ့လုပ်တိုက်ရိုက်ပူးပေါင်းဆောင်ရတဲ့လုပ်ငန်းမျိုးတော့ကျွန်တော်တို့မရှိသေးပါဘူးခင်ဗျာအန်ဂျီကပြီးခဲ့တဲ့တင်းစားရှင်းလင်းပွဲမှာတိုင်းသားမဟာမိတ်တွေနဲ့လက်တွဲပြီးစစ်အာဏာရှင်ကိုတိုက်ထုတ်သွားမယ်လို့ပြောခဲ့တာမျိုးရှိတယ်ခင်ဗျအဲ့ဒီထဲမှာ ဆက်ဆံနေတဲ့ဟာတွေတချို့တော့ရှိပါတယ်။ဟိုဒီလိုအခြေအနေကြီးရတာကတော့ NUG ရဲ့တနစ်တာစီမံချက်ပလန်တွေကအရင်ကနေတော့ဒီအာနာသိန်းတနစ်တာကလာအတွင်းကအဆောင်ရွက်တဲ့စီးလုပ်ငန်းတွေနဲ့အခုအတွေ့အကြုံရှိလာတဲ့နောက်ပိုင်းမှာဆောင်ရွက်မှုတွေကပိုပြီးတော့ပြူဟာမြောက်လာတယ်လို့ကျွန်တော်ပြောလို့ရတယ်။အဲဒါပေမဲ့ခဏလို့ကျွန်တော်ပြောသလိုဒီတိုင်းနာကျွန်တော်မြန်မာနိုင်ငံရဲ့ဒီလက်နက်ကို
အဲကျွန်တော်ဟင်းတဲ့တချို့သူတို့မှာအကန့်အသတ်တွေလည်းရှိကောင်းရှိနိုင်ပါတယ်အဲ့ဒါကြောင့်တချို့ဟိုချင်းကပ်မှုတွေကရောက်တဲ့အဆင့်ထိကိုမရောက်သေးဘူးလို့ကျွန်တော်ပြောရတယ်ဥပမာကျွန်တော်တို့အဖွဲ့လို့ပေါ့အဲကျွန်တော်တို့အဖွဲ့နဲ့ NUG နဲ့အဲ့လိုမျိုးစည်းရတကယ်လက်တွေ့ပူးပေါင်းနိုင်မဲ့ဆက်ဆံရေးမျိုးလောက်ထိတော့မရောက်နိုင်သေးဘူးအဲဆိုတော့တကယ်လို့အဲ့လိုမျိုးတကယ် viewer အများကြီးအခင်းချင်းတွေတကယ်ဆောင်ရွက်မယ်ဆိုရင်တော့ကျွန်တော်ထင်တယ်အဲဒီ NUG နဲ့လက်နက်ကင်တစ်ဖက်နှစ်ဖက်လောက်ကပဲဥဆောင်ပြီးလုပ်တဲ့ဟာတော့တပြည်လုံးခြုံတဲ့အဲအာဏာရှင်တော်လန်တဲ့တော်လိုင်းမျိုးတော့ဟိုအောင်မြင်တဲ့အဆင့်ထိတော့ရောက်ဖို့တော့အခက်အခဲတွေရှိလိမ့်မယ်လို့ကျွန်တော်မြင်ပါတယ်ဆိုလိုတာက TNL နဲ့ NUG ကခိုင်မာတဲ့မဟာမိတ်ဆက်ဆံရေးမျိုးမရှိသေးဘူးဆိုတဲ့သဘောမျိုးလားခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ဒီအခု NUG ရဲ့ဒီလိုအခုတော်လိုင်းထဲမှာဥဆောင်ပြီးတော့မှဆောင်ရွက်နေတဲ့ဟာကိုကျွန်တော်တို့အပြုတ်တော့ဆောင်ကျွန်တော်မြင်တယ်ဒါကကောင်းတဲ့အဲလက္ခဏာတွေပဲလို့မြင်တယ်ကျွန်တော်တို့မြန်မာပြည်လူထုအာဏာရှင်စနစ်ဖျောက်ချရေးဆိုတဲ့တော်လိုင်းမှာဒါကတကယ်အရေးပါတဲ့အခက်အခဲဖြစ်တယ်လို့ကျွန်တော်မြင်ပါတယ်ဒါပေမဲ့ခဏကျွန်တော်ပြောသလိုတဆင့်တူတကယ်လောက်ဖို့ကျွန်တော်ထင်တယ်အဲကျွန်တော်ဟို NUG နေနဲ့အများကြီးအဲတိဆောက်ဖို့အများကြီးလိုတယ်ချိတ်ဆက်ဆောင်ရွက်ဖို့အများကြီးလိုတယ်အဲမဟာမိတ်အဆင့်ကနေပူပြီးတော့မှတကယ်လက်တွေ့ကြကြပူပေါင်းနိုင်တဲ့အဆင့်တွေအများကြီးထပ်ပြီးတော့ကြိုးစားတိဆောက်ဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါ RCSS ကရှမ်းပြည်နယ်အတွင်းမှာရှိတဲ့လက်နက်ကိုင်အဖွဲ့တွေနဲ့တွေ့ဆုံဖို့ကမ်းလှမ်းထားတာလည်းရှိတယ်ခင်ဗျဒီပေါ်မှာ TNL ရဲ့သဘောထားကဘယ်လိုရှိပါသလဲခင်ဗျ
ဟုတ်ကဲ့ပါ RCSS ကသူကဘလို့ရွေးချက်နဲ့ဘလို့အချင်းဒီမျိုးအပေါ်မူတည်ပြီးတော့သူဒီစိတ်မန့်ကိုထောက်တယ်လဲဆိုတော့ကျွန်တော်တို့စောင့်ကြည့်နေသေးပဲဖြစ်ပါတယ်အဲဒါပေမဲ့လည်းဒါကတိုက်ပွဲတွေဖြစ်နေတာနဲ့စာရင်เนาะဒီ RCSS ကလည်းရှမ်းလူထုကိုပူဇော်ပြုပြီးကြိုးစားနေတယ်ကိုစားပြုဖို့ကြိုးစားနေတယ်လည်းနိုင်ငံအဖွဲ့เนาะကျွန်တော်တို့လည်းကျွန်တော်လူမျိုးကျွန်တော်ကိုစားပြုပြီးကိုလူမျိုးရေးကိုအမျိုးသားလူမျိုးရေးလုပ်နေတဲ့အဖွဲ့တွေဖြစ်တယ်ဆိုတော့ဒီအဖွဲ့တွေကတိုက်ပွဲတွေတိုက်နေတာနဲ့စာရင်တော့တွေ့ဆုံဆွေးနွေးရတော့အကောင်းဆုံးပေါ့ TNLA လှုပ်ရှားမှုနယ်မြေထဲမှာကချင်လွတ်လပ်ရေးတပ်မတော် KIA, UNG ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တို့နဲ့စစ်ကောင်စီကြားတိုက်ပွဲတွေဖြစ်နေတာလည်းတွေ့ရတယ်။ဒေသခံတွေလည်းထိခိုက်မှုရှိတယ်လို့လည်းကြားပါရတယ်။ဒီပေါ်မှာဘလို့ကင်တွေဖြစ်ရှင်းနေပါသလဲခင်ဗျာ။ဒီအခုသူတို့ဖြစ်ပေါ်တဲ့တိုက်ပွဲဒီမှာကတော့ကျွန်တော်တို့တအားပလောင်လူထုပြီးရောတချို့ကချင်အိမ်တွေလည်းပါပါတယ်။အဲဒီမှာဒီ PIA အဖွဲ့ရော PDF ရောဝင်ပြောခူပြောမှဒီအဲ့မှာရှိနေတဲ့နာဆကတပ်တွေကိုစခန်းတွေကိုရုံးတွေကိုဟိုတိုက်ခိုက်ဖို့ကြိုးစားကြတာပေါ့။เนาะဆိုတော့ကြိုးစားမှုက4ရက်5ရက်6ရက်မြောက်မှာလူထုအရင်နေလာတယ်။နောက်ပိုင်းကတော့PIA ရော PDF တွေရောအကုန်ပြန်ဆုတ်သွားပါပြီ။ဆိုတော့လူထုတော့အဲ့လိုထိခိုက်နေတာမျိုးတွေရှိတာပေါ့ဆိုတော့ထိခိုက်နေတာမျိုးတော့ကျွန်တော်တို့လောလောဆယ်ကြားသိရတဲ့အလောက်ကြားသိချက်ကတော့ KIA အနေနဲ့ဘာမှတောင်းပန်ဖြေရှင်းပေးတာမျိုးတော့မရှိပါဘူးကျွန်တော်ထင်တယ်ဘာမှလည်းဖြေရှင်းပေးလိမ့်မယ်လို့တော့မဟုတ်ဘူးလို့တော့ထင်ပါတယ်ဒါလောလောဆယ်အခြေအနေပေါ့ဆိုတော့တိုက်ပွဲကတော့ပြီးသွားပြီဒါပေမဲ့ဘယ်ချိန်ပြန်ဖြစ်မလဲတော့ကျွန်တော်တို့ဟိုပြောလို့တော့မရသေးဘူးပေါ့ဘာဖြစ်လဲဆိုတော့မန်တုံးမျိုးနဲ့တိတ်မဝေးတဲ့နေရာလောက် ठी ပဲဆုတ်ထားတယ်ဆိုတော့တကြောပြန်ပြီးဝင်နိုင်ဖို့သူတို့ရဲ့ရည်မှချက်တွေပြန်ပြီးကြိုးစားဖို့အခြေအနေရှိတော့ရှိနိုင်လိမ့်မယ်လို့တော့ထင်ပါတယ်မြောက်ပိုင်းမဟာမိတ်ထဲမှာပါတဲ့ရခိုင်တပ်တော် AA အခြေစိုက်တဲ့ရခိုင်ပြည်နယ်မှာလည်းတိုက်ပွဲတွေဖြစ်နေတယ်။အရင်ကဆိုဒီလိုအခြေအနေတွေမှာ TNL နဲ့မဟာမိတ်အဖွဲ့ဝင်တွေကစစ်တပ်ကိုဖိအားပေးဖို့စီရေးလှုပ်ရှားမှုအချို့ကိုလည်းလုပ်လို့ရှိတာကိုတွေ့ရပါတယ်။အခုရောဘယ်လိုမျိုးစဉ်းစားထားပါသလဲခင်ဗျာ။မြောက်ပိုင်းမဟာမိတ်အဖွဲ့ရဲ့စုဖွဲ့မှုကတကြောပြန်ဆက်အာဏာသိမ်းပြီးနောက်ပိုင်းမှာအပြောင်းအလဲတွေဖြစ်သွားပြီလားခင်ဗျာ။အခုကမိုးရာသီလည်းကုန်တော့မယ်၊ပွင့်လင်းရာသီရောက်တော့မယ်ဆိုတော့ကျွန်တော်တို့ဒါကခါတိုင်းလဲဒီဒီစစ်အာဏာရှင်တွေကစစ်ကောင်စီကကျွန်တော်တို့ကိုပွင့်လင်းရာသီမှာအများအားထူးဆန်းစစ်နေတဲ့သဘောတဘောရှိတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဒါဘယ်လိုခုခံဒေါ်လန်စစ်တွေလုပ်ကြရမလဲကျွန်တော်တို့ရဲ့ကျွန်တော်တို့တချို့ကိစ္စတိုက်ပွဲမဖြစ်ချင်ပေမဲ့လည်းတိုက်ရတဲ့အနေအားရှိတယ်ဥပမာအခု EA မှာတိုက်ပွဲပြင်းထန်တယ်လို့ပေါ့ဆိုတော့ကျွန်တော်တို့ဟိုမဟာမိတ်သုံးဖက်ကတော့ကျွန်တော်ကြားထဲမှာအစည်းအဝေးပုံမှန်ရှိတယ်ဒီထက်ပိုပြီးတော့မှဒီအလုပ်ဖြစ်နေတဲ့လုပ်ငန်းတွေကျွန်တော်ဘယ်လိုပူရွယ်လုပ်ကြလဲဆိုတဲ့ဟာတော့ကျွန်တော်တို့မဟာမိတ်သုံးဖက်နောက်မြောက်ပိုင်းမဟာမိတ်သုံးဖက်ကခေါင်းဆောင်တွေတွေ့ဆုံဆွေးနွေးညှိနှိုင်းပြီးဒီထက်နိုင်လိမ့်မယ်လို့ကျွန်တော်မြင်တယ်အခုအစည်းအဝေးတွေလုပ်ဖို့ကျွန်တော်ပြင်ဆင်ကြိုးစားနေစေဖြစ်ပါတယ်နိုင်ငံအနှံ့အစစ်မြေနာဖွင့်ထားတဲ့စစ်ကောင်စီကစစ်ရှင်လျှော့ချဖို့အတွက်တိုင်းဒေသအဖွဲ့အချုပ်ကိုစီးယုံလာတာမျိုးလည်းတွေ့ရပါတယ်။ TNL ကိုရောစစ်တပ်ကဗာရီမြန်ကန့်လန့်လာတာမျိုးရှိပါတယ်လေခင်ဗျာ။ကျွန်တော်တို့အဖွဲ့အစည်းအနေနဲ့ကတော့ဒီအာဏာသိမ်းတဲ့ကာလတစ်နှစ်ပတ်လုံးမှာတော့တွေ့ဆုံဆွေးနွေးဖို့ကတော့ဒီဘုချုပ်ရပြည်ဦးဆောင်တဲ့ကော်မတီကတော့တရုတ်ဘက်ကနေတဆင့်တခြားမဟာမိတ်ကနေတဆင့်ချင်းကတ်တိုင်းမျိုးတော့ရှိပါတယ်။ကျွန်တော်တို့အနေနဲ့တွေ့ဆုံဆွေးနွေးဖို့အဆင်ပြေမဖြစ်သေးတော့ဒီကနေ့ထိတော့ကျွန်တော်တို့တွေ့ဆုံဟိုဆွေးနွေးတဲ့အခြေအနေနေထားတော့မရှိသေးပါဘူး။မကြသေးမီကမြောက်ပိုင်းမဟာမိတ်အဖွဲ့တွေကဝါပြည်ပန်ဆန်းမှာတွေ့ဆုံကြတာမျိုးတွေလည်းရှိခဲ့တယ်။ဒီတွေ့ဆုံမှုကဘာတွေများထူးခြားခဲ့ပါသလဲခင်ဗျာ။ဘာတွေဆွေးနွေးဖြစ်ကြသလဲခင်ဗျာ။ဟုတ်ကဲ့ပါ။အဲ့ဒီတွေ့ဆုံဆွေးနွေးမှုကဒါတွေ့ဆုံဆွေးနွေးမှုဆိုတာတစ်ချက်ကိုကျွန်တော်ထင်တယ်နောက်တက်လာတဲ့မျိုးဆက်တိကောင်းဆောင်တွေကိုကြိုဆိုတဲ့တွေ့ဆုံမှုပဲဖြစ်ပါတယ်နိုင်ငံရေးအရကျွန်တော်တို့ဟိုတွေ့ဆုံဆွေးနွေးမှုမျိုးမဟုတ်ဘူးလို့ကျွန်တော်အဲ့လိုပဲနားလည်ပါတယ်ဒါပေမဲ့ဒီတော်လန်ရေးကိုဥဆောင်နေတဲ့ခေါင်းဆောင်တွေတွေ့ကြတယ်ဆိုတော့တချို့ကိစ္စတွေကတော့နည်းနည်းပါးပါးဆွေးနွေးရမျိုးတော့ရှိကောင်းရှိနိုင်ပါတယ်တကယ်နိုင်ငံရေးအသေးပဲဆောင်တဲ့တော်လန်ရေးအသေးပဲဆောင်တဲ့ဒီလိုအစည်းအဝေးတွေ့ဆုံဆွေးနွေးမှုတော့မဟုတ်ပါဘူးတိုင်းဒေသလက်နက်ကိုင်အဖွဲ့တွေကြားထဲမှာနိုင်ငံရေးအရဖြစ်ရှားမယ်ဆိုတဲ့နီလန်းဟောင်းအပေါ်မှာဆက်ပြီးရပ်တည်နေတဲ့အဖွဲ့ရှိသလိုစီးရေးအရဖိအားပေးပြီးတော့စေအုပ်စုကိုအပိသက်ဖြိုချရမယ်လို့ယုံကြည်တဲ့အဖွဲ့ဆိုပြီးနှစ်မျိုးတွေ့ရပါတယ်။ TNL ရဲ့ယူဆကရောဘယ်လိုရှိပါသလဲခင်ဗျာ။ဆိုဆွေးနွေးမှုနီလန်းဆိုတာလေဒီနိုင်ငံရေးကိုယ့်ရဲ့နယ်မြေကိုယ့်ရဲ့
ထုတွေကာကွယ်ဖို့ကခိုင်မာတောင့်တနေတဲ့လက်နက်ငယ်တော်လိုင်းရဲ့အဖွဲ့အစည်းမရှိဘူးဆိုရင်လည်းမရဘူး။အာဒီလက်နက်ငယ်တော်လိုင်းတစ်ခုနဲ့ပဲအမြင်ဖို့ဆိုတာလည်းတော်တော်လေးအခက်အခဲရှိတယ်။ဒီအာဏာရှင်ကိုတကယ်တော်လှန်ဖို့အခက်အခဲအများကြီးရှိပါတယ်။နော်။ဆိုတော့ကျွန်တော်မြင်တဲ့ကျွန်တော်ထင်တဲ့ဒီမြန်မာနိုင်ငံရဲ့ပြည်ထောင်တကယ်ဖြည့်ရှင်းဖို့ကအခု NUG အစိုးရရောတိုင်းနယ်လက်နက်ကိုင်အဖွဲ့အစည်းတွေရောနော်အခုကျွန်တော်တို့တော်လိုင်းထဲမှာရှိနေတဲ့လူတွေကတကယ်ကိုဟိုစီရေးရနိုင်ငံရေးရဗျူဟာကြကြသိချစဉ်းစားပြီးတော့မှကျွန်တော်ကြားထဲမှာပွင့်လင်းမြင်သာမှုတွေနဲ့နော်တကယ်ထိပ်ပြီးကောင်းဆောင်တွေကအဲ့လိုစဉ်းစားပြီးတော့မှတကယ်အလုပ်လုပ်ဖို့ကြိုးစားကြနိုင်မယ်လို့တစင်ချင်းကြိုးစားလာကြနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်ဗိုလ်မှူးချုပ်တာဝန်ချုပ်ကိုမြန်မာနောက်ကကျေးဇူးတင်ပါတယ်ခင်ဗျာ